စိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝင်ကြီးဌာနငါးလုပ်ငန်းဦးစီးဌာနကပြည်သူ့ပဏာအဖြစ်တင်ယူထိန်းသိမ်းထားတဲ့ငါးဖန်းငါးတဲ့ရေရင်58စီးကိုရောင်းချသွားမယ်လို့ကြေညာထားပါတယ်။အဆိုပါရေရင်တွေကိုမျက်မြင်အခြေအနေအတိုင်းဈေးပြိုင်စနစ်နဲ့လေလံတင်ရောင်းချသွားဖို့စီစဉ်ထားတယ်လို့ဆိုပါတယ်။ရှောင်းလော်ရီကိုတော့မက်ရှလာ၈ရက်နေ့ကနေ25ရက်နေ့အထိရောင်းချသွားမှာဖြစ်ပြီးနေ့စဉ်ရုံးဖွင့်ချိန်ဖြစ်တဲ့နနက်9နာရီခွဲကနေညနေ3နာရီခွဲအထိနေပြည်တော်ကရုံးအမှတ်36ငါးလုပ်ငန်းဦးစီးဌာနရုံးချုပ်မှာဝယ်ယူနိုင်ပါတယ်။ရောင်းချသွားမယ့်ရေရင်တွေကကော့တောင်းခရိုင်မှာ9စီးပုံပြင်းခရိုင်မှာ5စီးဘိတ်ခရိုင်မှာ15စီးဖျောက်ပုံခရိုင်မှာ23စီးနဲ့ရန်ကုန်တိုင်းဒေသကြီးမှာ2စီးရှိနေပါတယ်။ဝယ်ယူလိုသူတွေအနေနဲ့အဲ့ဒီဒေသတွေကသက်ဆိုင်ရာငါးလုပ်ငန်းဦးစီးဌာနတွေကိုတွားရောက်ဆက်သွယ်ပြီးရေရင်တွေရဲ့မျက်မြင်အခြေအနေတွေကိုကြည့်ရှုရမှာလို့ထုတ်ပြန်ထားပါတယ်။ရှောက်လာတဆောင်ကကျက်9000ကျတဲ့မှာဖြစ်ပြီးမက်ရှလာ29ရက်ငါးလုံးငန်ဦးစီးဌာနရုံးချုပ်ရုံးအမှတ်36ပန်နီတာလန်နေပြည်တော်မှာလေးလံတင်ရောင်းချသွားမှာလည်းဖြစ်ပါတယ်။လေးလံဆွဲသူကဝယ်ယူမဲ့ရေရင်တစည်းချင်းစီအတွက်ဇပွန်ငွေကိုနေပြည်တော်မြမစီးပွားရေးဘဏ်မှာ Payment Order Check PO ဝယ်ယူပြီးလေးလံပွဲမတိုင်မီမက်ရှလာ26ရက်နောက်ဆုံးထားကလေးလံတင်ရောင်းချရေးကော်မတီကိုတင်ပြရမှာပါ။သေးစိတ်ကိုတော့36041853 36043800ကိုဆက်သွင်းနိုင်ကြောင်းတင်တာလက်ခံရေးနှင့်စစ်ဆေးရေးလုပ်ငန်းကော်မတီလေးလံတင်ရောင်းချရေးလုပ်ငန်းကော်မတီကကြေညာထားကြောင်းပါခင်ဗျာ။